မေဘာဝဲလာပြန်တာ ချိုကျင်တော့လည်းငါဥပုပ်နေဥပုပ်တယ်ငါအောင်လို့လက်ဘူးကမဲတောက်လို့လဲတယ် ဒီမဲခဏခဏပေါက်တာပဲ ပေါက်တယ်အမေကောင်းကနှစ်ခွန်ယူလာတာလေမေရတဲ့တစ်ခွန်နဲ့ပါအဲ့ဒါရခဲ့တော့လဲခဲ့တယ်လေ တောက်အမေတောက်မေချစ်တဲ့ပိတ်တဲ့တရားပြောနာ အားလုံးကပြောနေတာ မဟုတ်စီချိုတွေဖြစ်မှာစိုးလို့တဲ့ စီချိုတွေအဲ့ဒါမဖြစ်တာတော့မသိဘူးနောက်ပိုင်းကနာပေါ့ပြပြကြောင်အဲ့ဒီကျမှရှောင်းယုံမဲ အဲ့ဖြစ်မှမရှောင်းနဲ့မဖြစ်ခင်ရှောင်းရတယ်မေရဲ့ မဖြစ်ခင်ကတော့မရှောင်းနိုင်ဘူးအရတမတော့တယ်လို့တနေ့တဘူးပုံမှန်တောက်ပါတယ်သံပြေကော်ဖီကလည်းတနေ့သမစမကောင်မထုတ်အဲ့ဒါအမေဆုံးရစီ အမေဒီမဲ့ကြုံပြောမယ် ပြောသား ဖြစ်မှမရှောင်းအောင်ယောဂါဆိုတာမဖြစ်ခင်ကြိုတင်ရှောင်းနာမှထိရောက်တာ အဲ့ဒါစောစောတုန်းကဆေးရုံတဲ့တုန်းကလှုပ်ထားတယ်လေဘာမှစီဘူးပြောတာဘာစီဘူးပြောတော့အမေစိတ်ချတောက်တာပေါ့ အစိတ်ချမတောက်တော့နဲ့အဲ့ဟုတ်စားပေးကြုံတောက်လိမ့်မယ်ပေးတုံဘူးလုံးပေး တုံးဘူးလုံးကတော့ဘယ်နိုင်လဲကိုနဲ့ကငါဥပုပ် ဘာဘူးလို့တော့ ညနေတဘူးတောက်အောင်မယ်နဲ့ကငါဥပုပ်တဘူးတောက်မယ် အခုဒါဆိုကြက်ကိုတဘူးပဲပေးမှာပေါ့ တဘူးပဲ မေယောဂါဖြစ်မစိုးလို့ မဖြစ်ဘူးယောဂဖြစ်ရင်ငါအိမ်မထားနဲ့ညောင်နာပူလေ တော့နဲ့မေရဲ့လကအမေအိတ်စိတ်လောက်ကြီးရပဲရှိအောင်မအောင်မို့ကြောင့်ကျမကြီးကိုအထူးခူးစိုက်ပါ အဲ့ဒါငါဖြစ်တယ်တော့မသိနိုင်ဘူးနော်ဟာ အစားတော့ကိုမကပတ်ပါနဲ့ တို့ဒီမူဒီလေးကလည်းမဖြစ်လေ ဟုတ်ထဲပါရတော့ ဟဲ့ဟာ ဟုတ်ပါတဲ့ ဒီဖာလား ဒီဖာတဲ့ပန်းဒီအဲ့ဒါကြတော့အမေအကျုံးပေးရတာမစမ်းနိုင်ဘူးမဝမ်းနိုင်လို့ မေ နော် တကယ်ပြောအမေချစ်တဲ့ဖန်တွေကအမေကိုတားစိတ်ဘူးနေကြနော် ရမှာကြချမ်းသာကြပါသည်စိတ်မူနေကြနဲ့လူချစ်ချိန်တန်ဖြစ်မှာမျက်ချိန်တန်မြတ်မှာနော်ဘေးမတီးရမခနဲ့ပြန်တိုင်းတီတိုင်းနဲ့အောင်မြင်ရပါစေတော့သမီးတွေသားတွေအနေနဲ့အရရမြို့အနေနဲ့နိုင်ငံတကာဒါဒီလုံးမတော်လွားနိုင်ရဘူး ဟုတ်တယ်အမေဟိုတနေ့အမေပြောရလေကျက်တို့တားမိမြောင်နိုင်ငံတကာအတန်ကရောက်နေပြီဆိုတော့နော် ဟုတ်တယ် ဟုတ်တယ်နဲ့အမေဘန်ကောက်တို့စင်ကာပူတို့ထိုင်းတို့မလေးရှားတို့အများကြီးပဲအမေကိုနှုတ်ဆက်ကြတာ ကျေးဇူးအထူးကျေးဇူးနဲ့လို့ ငါထမကြွတော့ပါ နိုင်ငံမှာများငါတော့မြန်လာဘူးနေကြတော့ ဘောင်းမီတော်လေးကြောက်ဝဲပေးမယ်လေထမင်းကကျွတ်တော့မှာ ဒီတစ်ခါခကြီးညာညာရှော့မြန်လေးမန်ကလာလာနော်ကွာလာကလည်းကြိုက်နေတာဟုတ် အမေကလေ ကြိုက်တယ်တော့ ကလေး9ယောက်10ယောက်မွေးပြီးမှမလှကျင်နဲ့တော့လေ မော်တော်နဲ့တမောနဲ့တင်ရပါစေလာကြနာ ကလေးကိုမွေးလို့မကမော်တော်တွေတင်မော်တွေပေါ်တင်ရပါလိမ့်စီမွေးမှာပဲမွေးလို့ရရဲ့ မရဘူးမရလို့အခုရှော့ပေးတာလာတယ်မွေးဦးမှာဒီကြရလေး